ထူးသတိပေးနေတာရှိပါတယ်။ငါးပါးဒီတာကိုဆရာတော်ဘုရားကြီးတွေဘုရားဟောတိုင်းအဓိကထားတဲ့အကြောင်းကတော့သူများတဲ့တတ်တဲ့ကံတရားမသိခင်ကပြုနေတာရှိနိုင်မလား။အဲ့ကံရဲ့အကျိုးပေးရတဲ့ရှိတာတွေကိုပြန့်ချင်းကကံကိုကံနဲ့ဖြတ်တယ်တဲ့ကံကိုကံနဲ့ဖြတ်ပါလားပါဏာတိပတ်ဥဒ္ဒတကချုပ်လက်အင်းကဝဲပြာယုတ်တင်အာယီယူပြီးတင်းရင်ကျင်ဝေဖေးကိုကြောက်တဲ့အတ္တခံရအနာများလေဖျံပြည့်ဤအတ္တတူတရားပြည့်များစွာဤလို့ဆိုထားပါတယ်ယောဂဗျာဖြစ်တဲ့ဖျံရနဲ့ဖြစ်တဲ့နာယောဂဤပုံတဲ့အပြင်နဲ့တက်တူတတ်တယ်။တက္ကမယောဂဗျာဖြစ်တယ်ဆိုရင်သတိရမယ်။အောဘောညောသာပြည့်တယ်ရဲ့။လေသောငါးချက်ဆိုတဲ့သူများတဲ့တက်ခဲ့တဲ့ကံစောတွေဒါယူသိရင်လို့ဒီလိုနားရတယ်။အဲဒါကံကံနဲ့ဖြစ်ဒီနည်းစားပြီးတပါးသူအသက်ဘောရချဘောအစရှင်ရရင်ကအစမတတ်တော့ပါဘူးလို့ဆုံးမချချရင်အဖြစ်ကံကိုခံရဖြစ်တဲ့နည်းနော်ရန်ဆောက်ကြအောင်ဤတော်လို့ဒီဤတော်လို့ဒီတန်တရာတန်တရာအစမစ၍အစမစ၍ယနေ့တိုင်အောင်ယနေ့တိုင်အောင်မတည်တော့အဖြစ်မတည်တော့အဖြစ်မိုင်မဲတော့အဖြစ်မိုင်မဲတော့အဖြစ်သဘာသူဤသဘာသူဤအတက်ကိုအတက်ကိုဒီစီလိုသောဒီစီလိုသောစိတ်ဖြင့်စိတ်ဖြင့်တက်ပြံမိသောတက်ပြံမိသောအဲ့နဲ့တကွာကဲ့နဲ့တကွာအညူပေးများကိုအညူပေးများကိုရောက်ချင်းကရောက်ချင်းကယနေ့မှစ၍ယနေ့မှစ၍အတက်ထက်ဆုံးအတက်ထက်ဆုံးသဘာသူဤသဘာသူဤအတက်ကိုအတက်ကိုဒီစီလိုသောဒီစီလိုသောစိတ်ဖြင့်စိတ်ဖြင့်တက်ပြံချင်းမှကျောင်းကျယ်မှမီဖျားကျောင်းကျယ်မှမီဖျားတခုတန်တိပြောင်းပါလေတဝန်သာသာနော်ပိတာထာညာဘာဒီမဲ့ဆဲဆဲတက်ပါတယ်ခေကြပါလူကြပါနော်တက်ကြီးလည်းလူကြီးကြပါအာနမနိကတော့ဒီမြောက်စာကိုမိရင်တဲ့ဥစ္စာနီးမွေစင်းနတ်ပြီသူရှိမရဘောကားပြည့်စည်အိမ်မိတကူမွေကန်ဆုံးနဲ့မင်းမျိုးပြရာမျိုးငါကြောင့်ပြပြဥစ္စာစီးနေกว่าดิရှောင်းခါအပြာကျိုးကြီးဆိုထားတော့လူရင်းသားမရတာကြီးခင်းဆန္ဒကြီးအပြည့်ပြည့်တာကြီးဥစ္စာမွေးတာကြီးစတဲ့ဖေးဒီကျောင်းလာနေပြီတဲ့ပြပသားရဲ့ပြည့်စုံအိုင်နာလေးကိုခိုးမိတဲ့ကံအတ္တပါယူမိတဲ့ကံဒီကံကြီးကအကျိုးပေးတာဇာနေမှာပဲလို့မှချက်နော်ကံကိုဘာနဲ့ဖြစ်မလဲ။ကံနဲ့ဖြစ်ပါဘူး။ဟုတ်ပါအောင်နော်။ဘုရားတပည့်တော်ကြီး။ဘုရားတပည့်တော်ကြီး။သန္တရာ။သန္တရာ။သတ်မှစ၍။သတ်မှစ၍။ဒီနေ့တိုင်းအောင်။ဒီနေ့တိုင်းအောင်။မတိတော်အားဖြင့်။မတိတော်အားဖြင့်။မိုင်မဲတော်အားဖြင့်။မိုင်မဲတော်အားဖြင့်။သဘာသူဤ။သဘာသူဤ။အတက်ကို။အတက်ကို။သဘာသူဤ။သဘာသူဤ။ဥစ္စာပစ္စည်းကို။ဥစ္စာပစ္စည်းကို။ကိုယုံမိသော။ကိုယုံမိသောကံနဲ့တကွကံနဲ့တကွမကျိုးပေးများကိုမကျိုးပေးများကိုပြောင်းချင်းကပြောင်းချင်းကယနေ့မှစ၍ယနေ့မှစ၍အတက်ထက်ဆုံးအတက်ထက်ဆုံးအိုင်ချင်းမပေးသောအိုင်ချင်းမပေးသောဥစ္စာပစ္စည်းတို့ကိုဥစ္စာပစ္စည်းတို့ကိုသူရဟန်းတွေကတော့ဒီမြတ်ဝါချမ်းတော်မယူပါဘူးတဲ့နော်အဲ့တဲ့ကုမြေချခဲတယ်ဒီချောင်းမှာစဘောပင်စာရင်းလျက်စာမယူပါဘူးနော်ယုံနေမှရှိတဲ့ဆရာလည်းဆရာလေးတွေလို့ပြည်စီနေတဲ့ခွင့်မတော်ဝင်နေမယူနေတော့ရှောင်းရနော်အချိန်နဲ့မခိုးရဘူးအချိန်နဲ့ပါလေဟုတ်ပါဘူးလေနော်ညောင်ယနေ့မှစ၍ယနေ့မှစ၍အတက်ထက်ဆုံးအတက်ထက်ဆုံးသဘာသူဤသဘာသူဤအိုင်ရှင်မပြေသောအိုင်ရှင်မပြေသောဘုရားပြည်စီတို့ကိုဘုရားပြည်စီတို့ကိုကိုယူခြင်းမှာကိုယူခြင်းမှာရှောင်းပြန်မှမီဖျားရှောင်းပြန်မှမီဖျားခုအပြည့်သွားပြီရှေ့မှာတော်သင်ပြီးဌာနရင်းနဲ့ဆက်သွားပါကျူစာကြနော်အမလုံးတိခါဘုကတော့အမတန်ကိုပဲလက်ပိတ်တာတဲ့မိစ္ဆာဇာရတွန်ကျူကမုံကြသူများရန်သူများပြီးရှားပါလက်တိတ်ချမ်းသာစေပြီးအဋ္ဌိပံကျုပ်မြေယုခါကာ
ယနာမလရှေရတည်းရဲ့လက္ခဏာအင်္ဂိယွင်းတွေချုပ်တည်ဆိုရင်များကချစ်တူပါ၏ဆောင်ခအပြန်ကြိုကြီးလို့ဆိုတာဒီဒီလာလည်းပြည့်ခဲ့တဲ့ကံပတိကံမှရှိခဲ့ရင်ကံကိုကံရဲ့ဖြစ်တဲ့ဒီဒီလာလုံးထင်းရနော်ဒီဘာမှလည်းလုံးထင်းရနော်ဘယ်နေကံကျိုးပါရင်ဒါမှမဟုတ်လည်းကျန်တဲ့လူဝဲကုန်းလေလို့ပဲကြာနော်ဒါထင်းညာရမှာနော်အဆုံးမိဒီလိုညှိုးတာရှိပါလေရုပ်ရှင်ကြည့်ရင်တောင်းမှဆန့်ကျင်ပဲမင်းမီမနာတွေကိုစိတ်ဝင်စားပြီးစိတ်ထဲရပြောမိတောင်းမှပဲဒီလိုမကျိုးတော့ညှိုးရဲလို့ပဲကြာနော်လူသာထင်းညာမှာနော်ဆိုတော့ပြေတော်လို့ဒီပြေတော်လို့ဒီသန္တရာသမ္မာသာယုသမ္မာသာယုယနေ့တိုင်းဒီသောအာဖြင့်ပတိသောအာဖြင့်မိမဲသောအာဖြင့်မိမဲသောအာဖြင့်ကာမဂုဏ်၌ကာမဂုဏ်၌ထောက်ပြန်သောထောက်ပြန်သောအကျဉ်းတို့ကိုအကျဉ်းတို့ကိုပြည့်ကျင်မိသောပြည့်ကျင်မိသောဉာဏ်နှင့်တကွဉာဏ်နှင့်တကွအကျိုးပေးများကိုအကျိုးပေးများကိုရောက်ချင်းမှာရောက်ချင်းမှာယနေ့မှစ၍ယနေ့မှစ၍တက်ထယ်ဆုံးတက်ထယ်ဆုံးကာမဂုဏ်၌ကာမဂုဏ်၌ထောက်ပြန်သောထောက်ပြန်သောကျင်းလုံးကိုကျင်းလုံးကိုတောင်းကြမှာမီဖရာတောင်းကြမှာမီဖရာဒီတန်ခေါ်ပါနော်တောင်းကြည့်ရှိပါဘူးအာရှိပါတယ်နမလေးတိခါဘုသွားနော်အေဘုသားစကားဆိုမိညာမူစကားမပြီးသွားမိကြီးပုံကြီးပဇတ်၆ကတ်ကိုရင်ဣန္ဒြေနမယောဩဇာကောရာကျန်းတော်လျက်ပေါ်တော်ဒီစိတ်မတည်ဆောင်ခအပြန်ကြိုးသည်လို့ဆိုတာဘုရားသခင်ပြောခြင်းပြောတတ်တဲ့ပုဂ္ဂိုလ်ဟာမကောင်းမှုအလုံးလုံးရဲ့တဲ့လုံးပြီးညာမှာမလို့နော်ဒီလိုနဲ့ယူလာထင်ရမှာတဲ့ကံကိုကံနဲ့ခြင်းတဲ့ဆိုအောင်နော်တိရာတို့ဒီတိရာတို့ဒီတန္တရာတန္တရာသစ္စာမစ၍သစ္စာမစ၍ဒီတိုင်အောင်ဒီတိုင်အောင်ပတိသောအာဖြင့်ပတိသောအာဖြင့်မိမဲသောအာဖြင့်မိမဲသောအာဖြင့်မဟုတ်မမှန်မဟုတ်မမှန်ဉာဏ်၍ဉာဏ်၍ရောဆိုမိခဲ့သောရောဆိုမိခဲ့သောကံနှင့်တကွကံနှင့်တကွအကျိုးပေးများကိုအကျိုးပေးများကိုရောက်ချင်းသာရောက်ချင်းသာယနေ့မှစ၍ယနေ့မှစ၍အတက်ထက်ဆုံးအတက်ထက်ဆုံးမဟုတ်မမှန်မဟုတ်မမှန်ဉာဏ်၍ဉာဏ်၍ရောဆိုခြင်းကိုရောဆိုခြင်းကိုဆောင်ရမာမီဖရာဆောင်ရမာမီဖရာတန်ခေါ်ပါလေတာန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 ာဩဒါနာရှိသေးတယ်ခုပြောရင်တော့သူရောကြားနေတယ်တတိတိရသူမှတ်ထားကြနော်နမလေးတိခါနမငါတော့သာသူပါလေတဲ့ပြုသားတွေပူလောင်ရင်စိတ်ကြည်ပါဖောက်ပြန်တော့မဟုတ်တာလုပ်ရတာနော်သူကတောင်းနေတင့်မတင့်နဲ့ရေးခွင့်မတည်တဲ့အေးမီယူပြည်သူမစားဟီရိုတာကင်ခဲများသူအကုသူကိုမညှို့လည်းကပြုရစွာဤတဲ့ရှောင်းကအပြန်ကျူးကြီးလို့ဆိုထားတော့ဒါတောက်စားရင်တော့အမတန်ဆိုးတာမို့လို့ရှောင်းရနေမယ်နော်အဲယူရမူရပွားဆက်ဆက်သူဖြစ်လေလူခွေဖြစ်လေခွေယူငါဖြစ်လေနွားယူဖြစ်တတ်တာမလို့မရှောင်သင့်ဘူးလားဟုတ်ပါပါဘုရားမဒီရဖြစ်တဲ့ကံတတ်ဒီလေးပါလာရင်လည်းပဲအပါဆိုခေါင်းနောက်ကားဒီတဏှာဖြစ်စိတ်ကြီးမမှန်တာဖြစ်ရင်လည်းဒီတတ်ဒီအဝိတ္တပါတယ်မှတ်ထားမယ်နော်ဒါပြောကံကိုကံနဲ့ဖြစ်တဲ့သူကအောင်ဒီဝိရောဓိဒီဝိရောဓိဒီအန္တရာအန္တရာသမ္မာသာယိသမ္မာသာယိယနေ့တည်းအောင်ယနေ့တည်းအောင်ပတိသောအာဖြင့်ပတိသောအာဖြင့်မိမဲသောအာဖြင့်မိမဲသောအာဖြင့်ကုသိုလ်တရားတို့ကိုကုသိုလ်တရားတို့ကိုမေတ္တာစေ၍မေတ္တာစေ၍အာကုသိုလ်ကိုအာကုသိုလ်ကိုဝါတုစေသောဝါတုစေသောဝိယေစေဝါဝိယေစေဝါသိယေတုကိုသိယေတုကိုသောသာမိသောသောသာမိသောကံနှင့်တကွအကျိုးပေးများကိုအကျိုးပေးများကိုရောက်ချင်းသာရောက်ချင်းသာယနေ့မှစ၍ယနေ့မှစ၍အတက်ထက်ဆုံးအတက်ထက်ဆုံးဘုရင်စေဝါဘုရင်စေဝါဒီရတုကိုဒီရတုကိုသောက်စားခြင်းမှာသောက်စားခြင်းမှာဆောင်ခြင်းမှာမိဖျားဆောင်ခြင်းမှာမိဖျားရှင်သာခေါ်ပါသာ
ထိုင်ကြနော်။တဲ့ဆက်ပြီးဆိုအောင်။တွေ့တော်လို့ဒီတွေ့တော်လို့ဒီငါဘာသောငါဘာသောလူတို့ဤလူတို့ဤအသက်ဖြစ်သောအသက်ဖြစ်သောဒီနာတော်မြတ်ကိုဒီနာတော်မြတ်ကိုဒီစကားလေးကရှင်းစရာမြတ်စကားပါပဲနော်။အဲ့ဒါကြတော့လူဖြစ်ပြီးတော့ဖြစ်ကြမယ်မကောင်းလို့အတော်မလို့နိုင်ဘူးဆိုရရလူဖြစ်ရှုံးမနေဘူးလားဟုတ်တယ်အောက်တန်းကြသွားမှာပေါ့ဒါကလူဖြစ်ပြီးတော့ဘာမှလုပ်လို့မရဘူးလူတို့များကိုရှုံးဒီပါရီပြင်ရင်လည်းကောင်းပါမလားကောင်းပါဘူးဒါခိုးတဲ့ကံနေလေးကျုပ်ပြီးတတ်တယ်နော်အဲ့လူဖြစ်ပြီးတော့တခါလက်ပိတ်တယ်နောက်တခါတခါတပတ်တိုင်းသားမယားအငယ်ဖြစ်တာဒီအချောက်ဖြစ်တာလေစတဲ့အိမ်လေးနောက်တာလေမကောင်းတာလေဖြစ်တာရောစဉ်းစားရှိပါဦးမလားရှိပါပါဘုရားဒီရရတာရှောင်းအိုက်ခံနေရတဲ့ကြောက်ကြကောင်းတယ်နော်အဲကလူကြီးပြီးတော့ဩဇာနာမရှိသူများပြောသမျှခံကိုဩဇာနဲ့မရှိဒါလည်းမပြောလဲဩဇာမရှိကောင်းပါမလားမကောင်းပါဘုရားအဲလိုသူပါမှာဒါတမမရှိတော့ဘူးသူဖြစ်ပြီးတော့ဦးကြောင်ကြောင်နဲ့ယူသူသူဖြစ်နေတယ်ကောင်းပါမလားမကောင်းပါဘုရားဟင်အဲရမလို့ကာမတိလိုက်ပြည့်စုံဘုရားအဲ့လိုဖြစ်တတ်တယ်မလို့ဒီမှာလူဖြစ်တယ်လူနဲ့မတူတော့ဘူးတဲ့တော့ပေါ့ကြလားဒါမှမဟုတ်ဆိုကြမယ်နော်ငါဘာသောငါဘာသောလူတို့ဤလူတို့ဤအသက်ဖြစ်သောအသက်ဖြစ်သောသီလတော်မြတ်ကိုသီလတော်မြတ်ကိုယနေ့မှစ၍ယနေ့မှစ၍အသက်ထယ်ဆုံးအသက်ထယ်ဆုံးသောက်တည်ပါသည်ဘုရားသောက်တည်ပါသည်ဘုရားတမ္ပမတိနတမ္ပတိထာမာမပနိပါသည်ဘုရားนักกามีกระโดดพยาธิกระโดดจ้ะเนาะพยาธิศาสนาด้วยมาฮะทุจังเจตุสิบาเลยมาตะเมยตกพยาธิศีห่อดีนมิงนี้นี่ได้ตาจ้ะเนาะไอ้ภพมามานักกะเนี่ยนึกเสร็จตัดตานมิงนี้ดีอ่ะดีอาจารย์เมียส่งในนมิงนี้ดีอ่ะเนาะพยาธิหยอดทาบูเลยเนี่ยตาลนาเทมาชื่อในปุพพะเนี่ยกูเนี่ยณโลกมาก็ตาลนาไม่อยู่และไม่จริงอยู่ในนี้ชื่อได้บาเลยดูเลยดูบาเลยเนาะยะตมะปิณาชื่อปุพพะตะคันเนี่ยไม่ทุนัตติยาเนี่ยตาลนาด้วยนาปุพพะเนี่ยกูไอ้เสร็จตัดบาเลยเนี่ยไอ้เสร็จตัดบาเลยเนาะไอ้สิมันอยู่ในโจงจาอยู่ไปบาพะยาเนี่ยโตตาพี่แล้วนะสิทีเนี่ยทิ้งทิ้งมาเมตะคิไปทาชื่อเนาะအာလူသာသမီတွေကသာသနာ့ပြန်သန်းဆိုတာတဏ္ဍာရုံဆောက်တည်တယ်။ဘဝတိတိုင်းမြဲသွားပြီဆိုရင်သာသနာ့ပြန်သန်းဖြစ်ပါပြီနော်။ဒါမှမဟုတ်ကုသသမီအာလူသာသမီတွေလည်းတိုင်တဲ့အပန်းတွေသာသနာ့ရုံနဲ့ဖြစ်ကြတာလူကဘာဆောက်တည်တဲ့တဏ္ဍာရုံနဲ့ငါးပါးတာဆောက်တည်တဲ့ပုဂ္ဂိုလ်များဖြစ်ကြတာမို့လို့ဤဝါသာလို့ဆောက်ကြကြပါလို့